ါခင်ဗျာမင်္ဂလာပါခင်ဗျာကဲကိုပီတာကြီးဒီတစ်ပတ် channel တွေကတော့များတော့အဖြစ်တော့ကျွန်တော်တို့ပင်စင်သားတွေအကြောင်းပေါ့ဗျာဟုတ်ကဲ့ပင်စင်သားတွေအကြောင်းဆိုတာရုတ်တရက်ဆိုးရွားကြီးညာချက်ထွက်လာတော့ပင်စင်သားတွေလည်းဒီပင်စင်လာတာတွေတိုးရပြီဆိုတော့ပျော်ပြီးတော့ရုံးနေတော့မေးကြပေါ့ဗျာအဲမှာလူတိုင်းရှိရေးနဲ့ပင်စင်သားတွေချွေတန်တွေနဲ့ချောက်လွားတွေတောင်းညအဆင်မပြေဖြစ်ကြပေါ့ဗျာအဲ့ဒါကြီးအဲ့အကြောင်းတွေရေးတာများပါတယ်ဗျာနောက်တစ်ခုကတော့ကျွန်တော်တို့ဒီအစိုးရရက်တရားပြည်နယ်ပတ်သက်ပြီးတော့ရက်တရားမှတ်တမ်းပေါ့ဗျာအဲလေးလာပြီးရေးတဲ့ဆောင်းပါးလေးတွေတရင်ဆောင်းပါးလေးတွေလည်းတွေ့ရပြအဓိကတော့ဒီအစိုးရရက်တရားတတန်းရက်တရားတွင်းမှာထူးခြားချက်ကတော့ဒီပင်စင်သားတရင်ပေါ့ဗျာနော်အဲ့တော့ပင်စင်သားတွေအဲ့လိုပင်စင်သားတွေတိုးရတော့ပျော်ကြတာပေါ့ဗျာအခုတော့ပြီးခဲ့တဲ့ဘတ်ထဲမှာပဲကျွန်တော်တို့တရင်သားတွေမှာဒီပင်စင်သားတွေနဲ့ပတ်သက်ပြီးတော့ဒီပို့ပြီးတော့တိကြတယ်ပို့ပြီးတေးကြတဲ့တရင်တွေထုတ်ပေးလိုက်တော့အစဉ်ပြေလောက်ပြီးလို့တော့ထင်ရတာပေါ့ဗျာအဲနောက်ဆုံးကျွန်တော်တို့ကြားသိသမျှတော့သတင်းစာလည်းပါတယ်သတင်းအရတော့ဒါပင်စင်စာမှန်ပင်စင်စာအုပ်ရှိတယ်ဗျာအဲ့ပင်စင်စာအုပ်ရှိဒါနဲ့တင်ပင်စင်လာစာတစ်တည်းထုတ်ပေးပါမယ်ပေါ့ဗျာအဲ့ဒီဘုံမျိုးရေးလိုက်တာတွေ့ရတော့ဒါအစဉ်ပြေသွားမယ်သဘောပါပဲဟုတ်ကဲ့ဒါရေပေါင်းတရားတွင်မှာဒါထူကြတဲ့ဟုတ်တယ်ဗျာဖြစ်စဉ်တစ်ခုလို့ပြောလို့ရအောင်ပေါ့နော်ကဲလို့ကွန်ပျူတာဘာဖတ်ထားသေးတယ်ကျွန်တော်ကတော့ဒီအကျဉ်းသားနဲ့ပတ်သက်တဲ့သတင်းနောက်ဆက်တွဲသတင်းလို့ပြောအောင်ပေါ့အရင်လောကဒါအကျဉ်းသားတွေအများပြလှုပ်ပေးပြီးရဲ့နောက်ပိုင်းမှာဒါအကျဉ်းတောင်တွေကနေပြီးတော့ဒီပြင်းမှုကျူးလွန်ခံပြီးတော့ထွက်လာတဲ့လူတွေပေါ့ကျင်းတောင်တွေပင်ရောက်ကုန်ကြတဲ့ဆွဲသတင်းများဒါကတော့ messenger မှာပေါ်ပြထားတာပေါ့နော်ဒီမြန်မာနိုင်ငံမှာတဲ့ကျင်းတောင်များမှာပြန်လဲလွတ်မြောက်လာတော့ကျင်းတောင်များသည်တဲ့ဝမ်းစာရေးအတွက်မိမိကျူးလွန်သောအပြစ်တွေပြန်လဲကျူးလွန်ပြီးတော့ထောင်ထဲကိုပြန်ရောက်သွားတယ်တဲ့ဒါဘာကြောင့်လဲဆိုတော့နိုင်ငံရဲ့စီးပွားရေးဒါနှိမ့်ချမှုကြောင့်ဆိုပြီးတော့လွတ်တော်အမှန်တချို့အနေနဲ့ပြောရဲဆိုပြီးတော့ရေးထားတာဗျဒီအကျဉ်းဥစည်းဌာနကဒီကျင်းစာရေးဒါကောင်းမွန်ပြီးတော့ဒီစီးပွားရေးမှာတမအာဇီဝလုပ်ကိုင်နိုင်မှုယူစည်းပြီးတော့တဲ့ဒီကျင်းသားတွေကိုထောင်ထဲမှာဘယ်လိုပဲလေ့ကျင့်ပေးခဲ့ပေးခဲ့ပေါ့နော်ဒီအများစုကတော့ဝိုင်းပြဿနာရှိလို့ဒီကျင်းဥစည်းဌာနကတင်ပေးလိုက်တဲ့အတမွေးဝိုင်းကြောင့်ပညာတွေမတုံ့နိုင်တော့ဘဲနဲ့အရင်ကဒီကိုကျွမ်းကျင်တဲ့ဒီအချောင်ရတဲ့နည်းနဲ့ပဲဝိုင်းရေးကိုဖြည့်ချင်ကြတဲ့ကြောင့်ထောင်ထဲကိုပြန်ရောက်တော့ဆိုပြီးတော့ဒီတိုင်းဒေသကြီးလွတ်တော်အမတ်တူပေါ့ဥကျော်ဆိုတဲ့လူကပြောထားတာဗျာနောက်တစ်ခုကလည်းဒီမြန်မာနိုင်ငံမှာရင်းနှီးမြှုပ်နှံမှုတွေအဲပိုရှိအောင်လုပ်ဖို့လိုလာပြီပေါ့ဗျာလောက်ကန်တဲ့ဖန်တီးနိုင်အောင်လုပ်ပြီးတော့ဒီဆိုခိုးလူလျက်မှုတွေကိုဒါပျောက်သွားအောင်လုပ်ရမယ်ဆိုပြီးတော့ဒါပြောထားတာဗျာဒီတော့တယောက်ပြောတာဆိုရင်အစိုးရဆိုရတယ်ဒီပတ်စံရှာတာမဟုတ်ဘူးပြည်သူတွေလောက်ကန်ခွင်းလန်ရအောင်ဖန်တီးပေးရမယ်တဲ့ဒါမှပြည်သူတွေပြည်လဲမယ်တဲ့ပြည်လဲတော့နိုင်ငံတော်ကိုခုန်ပေးနိုင်မယ်တဲ့အခုကဒီကျင်းတော်တွေကထွက်လာတဲ့သူမပြောနေတဲ့ဘွဲရပညာတက်နေတော်မှဒါလောက်ကန်မရဘူးဖြစ်နေတယ်ဟိုစီးပွားရေးပြည်လဲအောင်ဘလို့ရှင်းရမလဲဆိုတာဒါလေးလာစဉ်းစားကြဖို့လိုပြီဆိုပြီးတော့ဒီမတူ क्वे ပြိုင်းနေငင်းငင်းပါတီကဦးနှုတ်မြင့်ဝေကဒီသတင်းထဲမှာပြောထားတာဗျာဒါမြန်မာနိုင်ငံမှာဒါအခုဆိုရင်ဒါလူကြီးတန်း60နဲ့မှာ90ရာခိုင်နှုန်းလောက်ကလည်းဒါကြည့်လက်ပြည်သူတွေဖြစ်ပြီးဆွေးနံပါနေကြတယ်ပေါ့ဗျာဒီလိုပြောတာပြီးခဲ့တဲ့ဘက်ကမော်ဒန်ထဲမှာလည်းအဲ့လေတရင်ပဲဖတ်လိုက်ရတယ်ဗျာမန္တလေးဘက်မှာဖြစ်သွားတာအခုမှုနဲ့ထောင်ကြပြီးတော့တလောကအချင်းဟိုနဲ့တက်တာကွန်းနဲ့ပြန်လွတ်လာပြီးတော့တခါအဲ့မှာပြန်ခိုးပြီးတော့တခါထောင်နဲ့ပြန်ရောက်သွားတာပေါ့ဗျာဟုတ်ကဲ့ဒါဒီတရင်တွေနောက်ဆက်တွဲတွေပေါ့အဲ့တော့အခုရဲ့ဘိုင်းမှာကျွန်တော်တို့ဒီတောင်သူတွေနဲ့ပတ်သက်ပြီးတော့ဗောဗျာတတင်းတွေကတော့ဇက်တိုက်ကိုပါနေခုနကကူပီတာပြောတဲ့ထဲမှာလည်းပါပါတယ်90ရာခိုင်နှုန်းကကြေးလက်နေတောင်သူလယ်သမားတွေဆိုတာဟုတ်ဗျအဲ့တော့ဒီမှာ the voice မှာပါတဲ့တတင်းကပါလဲဆိုတော့ဒီတောင်သူလိုအပ်ချက်တဲ့10ရာခိုင်နှုန်းသာထူပြုတ်ကုမ္ပဏီပံ့ပိုးပေးနိုင်တဲ့ဆိုတော့ဝန်ကြီးကပြောလိုက်တာဗျစီးပွားရေးနဲ့ကုတန်းရောင်းဝယ်ပြည်တော်သူဝန်ကြီးတဲ့ဦးဝင်းမြင့်ကနေပြီးတော့စံနဲ့ပဲအထူးပြုတ်ကုမ္ပဏီကြီးတွေရဲ့ပံ့ပိုးမှုကတောင်သူတွေလိုအပ်ချက်10ရာခိုင်နှုန်းခန့်ကိုသာပံ့ပိုးနိုင်သေးတယ်တဲ့အော်သူအောက်မှာသူကိုယ်တိုင်ပြောတဲ့စကားလုံးတိကျရေးထားတာတော့ဆေးရာခိုင်နှုံးအောက်တာပေးနိုင်တာဟုတ်တဲ့ယာနှုံးပြည့်ပြည့်မီအောင်ပုတ်ကလေးရနဲ့အစိုးရပူပေါင်းလှုပ်ဆောင်သွားမယ်တဲ့ဆိုတော့ဒီကုမ္ပဏီတွေဖွဲ့ထားတာအလုံးပေါင်း60လောက်ရှိတယ်ပြောတယ်ဗျအေရီတိုင်းပဲခူးတိုင်းရန်ကုန်တိုင်းပေါ့ဗျအဓိကအဲ့မှာကျွန်တော်တို့ဒီသူတို့ကုမ္ပဏီတွေဖွဲ့ထားတော့ရေချက်ကရန်ကောင်းတယ်ဗျဒီတောင်သူတွေကိုလိုအပ်တာတွေကိုပံ့ပိုးပေးပေါ့ဗျဝေကြီးရအစမျိုးရအစပေါ့ဗျပံ့ပိုးပေးပေးတောင်သူကသူတို့ပံ့ပိုးပေးတဲ့ဟာနဲ့အလုံးလုံးစပါးဆိုင်ပေါ်ဗျာပဲဆိုင်ပေါ်ထွက်လာတဲ့အဟိုဒီကုမ္ပဏီကြီးကပြန်ဝယ်ဝယ်ပြီးတော့ဒီ quality ကောင်းကောင်းဖြစ်အောင်လုပ်ပြီး export လုပ်ပေါ်ဗျာဟိုရေချက်ကတော့ကောင်းတယ်လောလောဆယ်ကတော့သူတို့ခုနကဒါဆေးရခိုင်နှုန်းအောက်ဆိုတာကျွန်တော်တို့ကြားသိရတဲ့လောက်ဆိုရင်ငွေချေးပေးတဲ့လုပ်တောင်မှဒီလောက်ပဲလုံနိုင်သေးတာပေါ့ဗျာအဲ့ဘိုင်းလေးပေါ်ဒါဟိုတကယ်တမ်းဟိုကြီးတွေခြေဟိုလှုပ်ထားပြီးတော့လုံနေတဲ့အလုပ်ကအလုပ်မဖြစ်သေးဘူးပေါ့ဗျာအဲ့လိုမျိုးပြောထားတာဗျာနောက်တစ်ခုကလည်းအဲ့တစ်ဆက်သေးပဲဗျတောင်သူတွေနဲ့ပတ်သက်ပြီးတော့သူကဒီမှာသတင်းတစ်ပုဒ်ပါတယ်ဗျအဲ့ဒါဘာလဲဆိုတော့7 day ထဲမှာဗျဒီမြန်မာနိုင်ငံစံတော်လူငန်းအတင်းကားတဲ့စံပြေပတင်ပို့ခွင့်ပြုတဲ့ပုံစံတစ်ကိုချမှတ်လိုက်တယ်တဲ့အဲ့ဒါသူကဘာလို့ချမှတ်လိုက်လဲဆိုတော့ဒီ
စံပုံစံတက်ကားတဲ့စံတန်းချိန်2000ပြည်ပတင်ပို့လို့ရှင်တဲ့စံအထူးပြုကုမ္ပဏီတွေနဲ့စပါးဆိုင်တောင်သူတွေကိုစိုက်ပျိုးစိတ်ချင်းွယ်အနည်းဆုံးကြက်သိန်း1000ပေးရမယ်ဆိုတော့တော့ဒါတောင်သူအကျိုးကိုဘယ်လိုပြောမလဲဥတီပြီးတော့ဒီစီကံချက်တက်ချလိုက်တာပေါ့ဗျာစံ export လုပ်မဲ့လူကစံတန်းချိန်2000 export လုပ်မယ်ဆိုလို့ရှင်အဲ့လူကဒီတောင်သူကိုငွေကြက်သိန်း1000အနည်းဆုံးစိုက်ပျိုးစိတ်ချင်းွယ်ထုတ်ချေရဆိုတာတောင်သူတွေအတွက်တော့ကောင်းတာပေါ့ဗျာခုနကကျွန်တော်တို့အထူးပြုကုမ္ပဏီကြီးတွေလို့ပေါ့ဗျာဒါသူတို့ကတော့အခုဒီလိုဝင်ဖြစ်လိုက်ပြီပေါ့ဒါပေမဲ့ဒီပုံစံတက်ကလည်းသူကတဆန်အောင်တင်ပြအောင်မယ်တဲ့တဆန်ကခွင့်ပြုချက်ရရင်တော့သူတို့လုပ်မယ်ပေါ့သူတို့အတင်းအောင်ဆုံးဖြတ်ပြီးပေါ့ဗျာအဲ့တော့ခုနကစံအထူးပြုကုမ္ပဏီကြီးတွေလို့ပေါ့ဗျာဒါတကယ်ဖြစ်လာရင်တော့တောင်သူတွေအတွက်ပို့ပြီးတော့စက်ပြိုးစိတ်ချင်းွေအထောက်ပံ့ပို့ရတာပေါ့ဗျာအခုချိန်ကဒေါ်လာဈေးကြီးကြာနေအချိန်ဆိုလဲဒီတောင်ကုန်တယ်တွေပေါ့နော်စံကုန်တယ်တွေလည်းဒါ export မှာလည်းအခက်အခဲတွေ့နေအချိန်ဆိုသူတို့မျိုးမိုင်းထားတဲ့အတိုင်းလုပ်နိုင်ရင်တော့ဒါကောင်းတယ်လေသမားတွေအတွက်အကျိုးရှိရလို့ပြောမှာကဲလုပ်ပါဦးဘာရှိကျွန်တော်နောက်တစ်ခုကဒီကျန်းမာရေးနဲ့ပတ်သက်တဲ့သတင်းတစ်ပုဒ်ပြတာ Flowers News မှာဖော်ပြထားတာပေါ့နော်ဒီဥရောပမှာတော့ဒီကလေးလာရတာဖြစ်ပေါ်ခဲ့တဲ့ Ecoline Bacteria ဒီဟင်းဒီရဲ့ဒီမှာတွေ့တယ်ဗမာနိုင်ငံမှာလည်းအဲ့ဒီပဲမှာတွေ့တယ်ဆိုရဟာဒီဗမာပြည်မှာလည်းဒီ Port in here ဒီမှာတွေ့ရတယ်ဆိုပြီးတော့ရေးထားတာဗျဒီကတော့ဒီ Ecoline Bacteria ပို့လို့ညမနိုင်ငံမှာတွေ့ရှိနေရပြီဖြစ်တဲ့ကြောင်းနဲ့အစားတောက်နဲ့ဆေးဝါးခုတ်ကိဌာနတာဝန်ရှိသူတို့ကပြောကြားလိုက်တဲ့ဒီဌာနနေပြီးတော့တာဝန်ရှိသူတွေကဒီညမနိုင်ငံမှာရောင်းချနေတဲ့ဒီစားတောက်ဆိုင်နေရာဒီစားစာတွေပေါ့နော်ဒီ Ecoline ပို့ပါဝင်ခြင်းရှိမရှိကိုစစ်ဆေးခဲ့တဲ့နေရာမှာတဲ့ငပိအတော်မျိုးနေနေတော့ဒီအေးနေတဲ့အစိမ်းကြော်တွေမှာတွေ့ရတယ်ဆိုပြီးရေးထားရဗျဒါပေမဲ့ဒီညမနိုင်ငံမှာတွေ့ရတဲ့ Ecoline Bacteria ပို့ကတော့ဟိုနေပြီးတော့မပြင်းဘောဗျာရှင်တယောကဘိုးအုပ်စု၅မျိုးရှိတဲ့ထဲမှာဒါဒီပြင်းထန်တဲ့အန္တရာယ်ဖြစ်စေနိုင်တဲ့ဒီအုပ်စုတွေမှာတော့မပါဘူးဗောဗျာဒါပေမဲ့ဒီအကြံပေးထားတော့ FDA ကနေပြီးတော့ဒီပိုးကအသက်အန္တရာယ်ကိုစွန့်ရတဲ့ကြောက်စရာမလိုလို့ပြင်မဲ့တဲ့ဒီပိုးမပြန့်ပွားအောင်လို့ဗောဒီစားတောက်တဲ့နေရာမှာဒါတန့်စင်စွာချက်ပြုတ်စားတောက်ဖို့လိုအပ်တယ်ဆိုပြီးတော့ဒီဆေးဝါးကုက္ကရေးဌာနညွှန်ကြားမှုချုပ်ဒေါက်တာကျော်လေးကနေပြောထားဗျာဒီပိုးကြောင့်ဖြစ်နိုင်တဲ့ဟာတော့ဒီအစာတောက်နဲ့ရေမတဆင်ဖြစ်ပေါ်နိုင်ပြီးတော့တဲ့ one shot ချင်း one kite ချင်းပြီးတော့အစာအစိတ်တင်ချင်းစားတဲ့ယောဂါတွေဖြစ်ပေါ်နိုင်တယ်တဲ့။အားကြောင့်မလို့ဘာဖြစ်ဒီအတိုးမြုပ်တွေမှာပါတယ်ဆိုတော့ဟိုဒီစိုင်တွေကပြောတာတော့ဗောနော်ဒီအတိုးမြုပ်တွေမှာပါတယ်ဆိုတော့အခုမှကြားရတာဗောတဲ့စိုင်တွေမှာတော့အတိုးမြုပ်6မျိုး9မျိုးလောက်သူတို့စားသုံးတဲ့လူတွေကိုပေးတယ်ဗော။ဒါပေမဲ့ဒီရင်းနှီးနဲ့ပြုတ်တဲ့အကြောင်းကိုသိပြီးတော့မပါနိုင်ဘူးဗော။ဒါပေမဲ့တချို့အစာတုပ်ဒီအင်းနေရတရားတော့ဒါသူအစိမ့်နေစားကြတော့အဲ့မှာတော့ပိုင်နဲ့ပါမယ်ပေါ့ဗျာဒါဘာဖြစ်အနည်းဆုံးတော့တစ်ခါသုံးခါလောက်ရေးဆေးပြီးတော့စားရင်တော့ပို့ပြီးတော့အနေကင်းတယ်ဆိုပြီးတော့ကြံပေးထားပြီသူကကျွန်တော်တို့စကြတာတော့ဒီ Ecoli ပိုးကဟိုဂျာမနီကဘဲရင်ဘောက်တွေမှာတွေ့ရဗျာဒါသူဒီတရင်ရဆိုတော့ကျွန်တော်တို့ဒါတူအတူအမြုပ်တွေဆိုတော့တူစရာတွေပေါ့ဗျာလမ်းဘေးမှာလည်းမရောင်းပါလေလမ်းဘေးမှာရောင်းတဲ့အပြည့်တိုင်းတူတိုင်းတွေလည်းဖြစ်နိုင်တာပဲဒါကျွန်တော်ထင်တာတော့ Ecoli ပိုးဆိုတဲ့မတန့်လို့ပါမတန့်လို့ဖြစ်တဲ့ယောဂပူတမျိုးဒါကိုလေးအုပ်စုတွေဝင်သွားတာဖြစ်ပါလိမ့်မယ်။ဘာပြောပြတူဒီပိုးမရှိလဲဟိုတေချာချက်ပြုတ်ပြီးတော့ဒါတော့တေချာပြုတ်ပြီးစားပေါ့။နောက်တန့်ရှင်းစားလို့ရှင်တော့ပူပြီးယောဂပူတွေကင်းစင်တာပေါ့ဗျာ။အဲ့ဒါတော့တေချာတာပေါ့ဗျာ။ဟုတ်ကဲ့။အဲ့တော့ကျွန်တော်ကဒီမှာသတင်းတစ်ပုဒ်ကဘာလဲဆိုတော့ဗျာအခုတလောကြာကြာနေတဲ့ရက်ကွက်ကြီးရောအုတ်ချွေမှုရဝတာတွေပေါ့ဗျာ။ရဝတာဥက္ကဋ္ဌရခန်းတိုင်းခါမှာပြီးခိုင်ပြုတ်ပဲခန့်နေလို့ဘာလို့ညာလို့ရှုပ်ရှက်ခန့်နေရပေါ့ဗျာ။အဲ့တော့ तू ကအခုမှ तू ကဒီတည်င်းအရာဆိုရင်တော့ဒီရန်ကုန်တိုင်းထဲမှာဗျာ तू ကအိမ်တော်စုတစုလေးနဲ့အဆိုပြုဆန္ဒမဲ့တမဲနှုံးနဲ့ရက်ွက်ကြီးရောအုတ်ချွေမှုများရွေးချယ်ခန့်အပ်ရမယ်မူချမ်းတရက်ကိုတဲ့ပြည်သူ့လွတ်တော်ဒုတိယအုပ်ထားတဲ့ဥပဒေချမ်းကော်မတီအုပ်ထားဦးဆောင်မီရေးဆွဲပြုစုနေပြီဖြစ်ကြောင်းသိရသည်တဲ့ဆို तू ကအခုမှ तू ကရေးဆွဲပြုစုနေတုံးဗျာအဲ့တော့တည်င်းတွေကရှုပ်တော့ရှုပ်နေရပါဗျာအခုလောလောဆယ်ကခန့်တဲ့နေရာတွေမှာခန့်ဥပမာအဲဒီရန်ကုန်တင်ကန်းကျုံဘက်မှာဆိုလို့ရှင်ဖုံးအကြောင်းတွေအများကြီးရှိတဲ့ရက်ွက်မှာကျွန်တော်တို့ဘာသာကြားပေါ့ဗျာမိုဆလင်ရက်ွက်ဥက္ကဋ္ဌခန့်တယ်ဆိုလို့အတန်လေးလဲကျွန်တော်တို့ကြားရဆိုခန့်တာခန့်နေသူတို့ကလည်းအခုဒီမှာဒီတရင်အရာဆိုလို့ရှင်လဲအခုမှပြည်သူ့လွတ်တော်ကရေးဆွဲနေတုံးဆိုတော့တော်တော်ရှုပ်ထွေးတဲ့ကိစ္စတွေဟုတ်ကဲ့အဲဘယ်သူခန့်ခဲ့ပေါ့ဗျာဒီကိုရက်ွက်ကိုဒေတာတွေဘယ်ကောင်းအောင်ကောင်းကျိုးတေချာဦးစီးဦးဆောင်တေချာလုံနိုင်တဲ့လူရွေးတယ်ဆိုရင်တော့ကောင်းတော့ပြောဟုတ်ပါဗျာတေချာတာပေါ့ဟုတ်ကဲ့တော့ပါရှိတယ်ဆိုတော့နောက်ဒီလောင်းစားနဲ့ပတ်သက်တဲ့သတင်းတွေဗျဒီဥစ္စာတော့ဟိုဒီအတိုင်းပဲအခုခြေလက် data ဖွံ့ဖြိုးရေးနဲ့စီးရင်နံပေါင်းမှုလျှော့ချရေးဆိုပြီးတော့အစိုးရ on နေတဲ့အထက်မှာကြည်ကြည်လောင်းလောင်းဒီလောင်းကစားကလည်းဒါဟိုစီးရင်မှုဟိုဖြစ်စေတဲ့အကြောင်းအရာတစ်ချက်ဆိုတော့ဒါအားလုံးသိကြတယ်ဗျဒါကြောင့်မလို့ထင်တယ်ဗျ
ီ popular channel မှာတော့သူရေးထားတာဒီမော်လမြိုင်ဘက်မှာပေါ့နော်နှလုံးဒီနဲ့သုံးလုံးဒီချဲတိုင်းတွေကိုတက်ဆိုင်ရတယ်လိုက်ပြီးတော့ဖမ်းနေရတဲ့ဒီလိုဖမ်းနေရမှာတဲ့တကယ်ဒိုင်ကြီးတွေကိုတော့ဖမ်းဆီးရမယ့်ခြင်းမရှိဘဲနဲ့ဒီ commission စားဒီချဲရောင်းစားနေတဲ့လူတို့ချို့တာဖမ်းနေတယ်ဆိုပြီးတော့ဒီမှာရေးထားတာပေါ့ဗျာဒီတယောက်ကအသက်60ကျော်ရဲ့ပင်စင်စားတူရတာ comment သူရဲ့ match ချက်ပေးထားတာပေါ့တကယ်ဖမ်းတော့လဲတဲ့ဒီ commission စားချဲရောင်းသမားလေးတွေပဲဖမ်းပြီးတော့ဒါဆိုရင်တော့ဒီလောကသားမှုကပပြောင်းအောင်မဟုတ်ဘူးဆိုပြီးတော့ပြောတာကျွန်တော်တို့တလောက AR တိုင်းပဲဖုံးဆက်တော့လဲ AR တိုင်းဘက်က data ကနေပြောတာအဲ့လိုပေါ့ဗျာချဲမြောင်းနဲ့ဖမ်းမယ်ပေါ့နော်ဆိုပြီးတော့ဖမ်းပြလိုက်တယ်တဲ့အဲ့ဒါတကယ်ဒိုင်ကြီးတော့မဟုတ်ပါဘူးခုနကအဲ့တဲ့နဲ့ပါတယ်လို့ပဲလက်ခွဲလေးတွေပေါ့ဗျာဟုတ်ကဲ့တကယ်တမ်းကြတော့အဲ့ရမထီရောက်ဘူးပေါ့ဗျာဟုတ်ကဲ့နောက်တစ်ခုကလည်းဒီ hot news မှာရေးထားဒီတာဂေတာဘက်ကရှုကင်းတာဘက်မှာလောင်းကစားသမားတွေဖမ်းဆီးလိုက်ပြီဆိုပြီးတော့ရေးထားတာဗျာကျော်ဒီရန်ကုန်တိုင်းဒေသကြီးဒေါ်ပုံမျိုးနဲ့တင်မောချင်းရက်ကွက်ရှုကင်းတာဝင်းဝင်းမှာရှိတဲ့ဒီအာရှ point bowling center ပေါ့နော်အဲ့မှာရှိတဲ့အကျွေးစေးနဲ့ game ဆိုင်ပေါ့ကျွေးစေးနဲ့လောင်းကစားလုပ်တဲ့ဆိုင်ကိုဒါရဲတပ်ဖွဲ့ဝင်အင်အားလုံးရင်းနဲ့ဖမ်းဆီးခဲ့တယ်တဲ့ဒီလိုဖမ်းတဲ့နေရာမှာတင်းစီရမိတဲ့ငွေတန်ဖိုးကတော့လောင်းချင်းငွေရဒီ3,000-9,000ကျော်ပေါ့နော်နောက်အမေရိကန်ဒေါ်လာ200အကျွေးစေးဂိမ်း80လုံးပေါ့နောက်ကား3စီးပါဖန်စီယာမိခဲ့တယ်ဒီမှာလည်းနိုင်ငံသားတွေလည်းပါတယ်ဗျအိန္ဒိယနိုင်ငံသား2ဦးတဲ့နောက်ဖိလစ်ပိုင်နိုင်ငံသား2ယောက်တဲ့ဒီမှာနိုင်ငံသားတွေကတော့ကြားမဒီ14ယောက်ကြား4ယောက်14ယောက်ပေါ့နော်မ14ယောက်ပေါ့တွေ့ရှိရဆိုပြီးတော့ရေးတာပေါ့အဲ့တော့ဒီမှာတစ်ဆက်သေးဗျကွန်ပျူတာအဲ့လောင်းကစားဂိမ်းဆိုလို့ဒီမှာကဩရမ်မာကတော့အဲ့ရက်ွက်သေးဟိုမန်နီဂိမ်းရောက်တယ်မိဘတွေဆိုရင်းနဲ့ဆိုပြီးတော့တချို့ရက်ွက်တွေဒီမှာလည်းငွေပေးငွေယူတဲ့ money gain ဆိုင်တွေတိတိစိတ်ဖွင့်လာကြတာကြောင့်မိဘတွေကတာသမီးတွေအတွက်စိုးရိမ်နေရတယ်လို့ဆိုတယ်။ money gain ဆိုတာကလည်း꽌မလို့ပဲငွေပေးပြီးကစားလို့နိုင်တဲ့အခါတဲ့ဆက်ကင်ကငွေပြန်လျော်တဲ့ဆက်တွေဆက်တွေကတရုတ်ဆက်တွေဖြစ်ပြီးတစ်ဆိုင်တစ်ဆိုင်အနည်းဆုံးဆက်လုံးရင်10လုံးအလုံး20ရှိတယ်လို့ကစားဘူးသူချူထန်ကသိရတယ်တဲ့။သူက1000မိုးလဲလိုက်တဲ့ပြီးရင်ကစားပေါ့ဗျာ1000နိုင်ရင်1000ပြန်ပေးတယ်တဲ့။အဲ့ကလေးတွေတော်တော်ကစားတယ်တဲ့။အဲ့တော့ဒီမှာမိဘတယောက်ကပြောထားတာကตาก็ได้ตื่นงานจุ๊นเนี่ยตาหมวยเว้ยกูคณะคณะตัวได้ปีนจ้วยตินน่ะพี่เดตังเงินนี่ลาตองพี่เดบาลุ่นนี่แหละสงการนมามันนี่เกนนี่กระดานนี่มันตีอ่ะล่ะสุบิแล้วพี่บาตูอ่ะပြောเลยเลยเปียนาวตูซ้องตะเลยมายีทาราเลยอ่ะดาปูพี่တော့ซูเนี่ยบ่เปียมันนี่เกนท่านนี่กูได้ลุงเงินนี่ดาปูตีสิพี่တော့ยักกั่วตีเด้มาลาพ่นเนี่ยเปียเนี่ยลุงเงินนี่ก็ได้ซ้วยได้ด้วยแต่ชวยปองนาได้พ้งสาวปองนาได้งวยลุ่อตูเนี่ยฉีดาได้เอ้ยวิดซาได้พนัดได้MB4 တဲ့ gain set တဲ့ P2 တဲ့အဲအဲ့ဒါတွေရောင်းပြီးတော့သွားကစားရည်လည်းတွေ့ရတယ်ဟုတ်ကဲ့လောင်းကစားတော့ဒါဆင်းမှုဖြစ်စေတဲ့ပြင်နောက်ကိုဆိုးလိုက်တော့ဒါဒူးဆိုင်မှုတွေဒါကျွလွန်နေဆိုဒီဆိုးကျိုးတွေဖြစ်စေတော့စင်ကိုမှာဆိုရင်တည့်တဲ့အတိုင်းပဲကာစီနိုဂျုံဖွင့်ပြီးရဲ့အခုနောက်ပိုင်းမှာဒါဓမြတိုက်တာတို့အဲ့ဒါလူတာတို့ဒီလိုပြီးတော့မိသားစုတွေမှာဒါငွေကြေးခက်ခဲတွေ့တဲ့ပြဿနာတွေဆိုကျွန်တော်ကြားနေရအောင်ကဲကျွန်တော်တို့ညာနေကန်းလေးလည်းဒီနေ့တော့ဒီလောက်နဲ့ပဲညှနာကြအောင်ပါဗျဟုတ်ပါဗျ